အဲ့အကျိုးတစ်ခုပဲယူတဲ့သူတွေရှိတယ်။ဘာလို့ဝိရာကျမ်းထဲမှာကောင်းကောင်းဒီမှာဆောယူဆောင်တော့။ဟုတ်။ဒါရဲ့အကျိုးကိုယူတဲ့သူဟာအရာရာတိုင်းမှာကံကြောဖြစ်လာတယ်။အဲ့မှာဘုရားရှင်ရဲ့ပါဝင်ပတ်သက်မှုရှိတယ်။တော့ဒီအကြောင်းအရကိုတကယ်ဒီစာနားလည်ဖို့ကြိုးစားရတာပါ။ဟောကံဆိုတော့လည်းအဓိကအကြောင်းအရပါလေ။ဥပမာမြန်မာပြည်မှာလည်းတော့နားလည်တာကံရဲ့ညာရဲ့ဝိရိယ။ဟာလို့ရှိတယ်။ဒါမဲ့ဝိရာကျမ်းလေးရဲ့ဘဂဝတ်ကကျမ်းရဲ့အဆိုအရ။တော့ဘုရားရှင်ရဲ့ဒီဒါရီရဲ့ဘဝမှာတရားရှင်ရဲ့ပါဝင်ပတ်သက်မှုရှိ So ကံရဲ့ကံအကျိုးသာတယ်တကယ်လို့အားလုံးဖြစ်မယ်လို့ဆိုရင်သူ့ကိုပြန်ပြောင်းလို့မရတယ်ပေါ့တော့အတင်းဘဝကမကောင်းဘူးခုလုံးထားတယ်အဲ့ဒါကိုပြန်ခံရမယ်ဆိုရင်သူ့ကိုဘူးမဘာမှလုပ်ပြီးလို့မရခံရမယ်ပြီးတော့ဒီဘဝမှာသူလုပ်တဲ့ဥစ္စာပါလေအတိတ်ဘဝအရှိတ်ကိုလွန်နေဆိုတော့ဒီအောက်ရှိဆိုတော့ကတော့ဒီတန်တန်ရဲ့အကျိုးကဒီလူဘဝရဲ့အကောင်းဆုံးမရှိအောင်ရှိတယ်မှန်တယ်ဒါပေမဲ့ဟောတက်ရှိပြီးအားလုံးပါဟောလွတ်လပ်ခြင်းတရားရတဲ့ဘုံလို့ပြောရှိဒီ don't have a total independent they are dependent တို့အားလုံးပါအကြောင်းအရာကိုတော့မြင်ခုရတယ်ဆိုတော့ဦးနာမရဲ့ဘုရားရှင်ရဲ့ဒီနှောင်းမချွတ်တိုင်မှုရှိတယ်ဆိုတဲ့အယူအဆရဲ့ဘုရားရှင်ဟာတော့တရားပြမှုတာလေလောကကိုဝင့်တော်မူတာပြီးတော့မှာတော့အဲ့ဒီပြတဲ့တရားကိုကျင့်သွားရင်လူတယောက်ကတော့သူလူမျိုးရတဲ့အကြောင်းကိုရောက်တော့မယ်ဆိုတော့အဲ့လိုမျိုးနှစ်ခုရှိတယ်တွေးခေါ်ရတာဆိုတော့ဘုရားရှင်ရဲ့ဘုရားရှင်ကိုပဲဘုရားကိုပဲအားကိုးပြီးတော့မှကိုယ်ကိုယ်တိုင်မလုပ်လို့လည်းမရဘူးငါကလုံးတယ်လောကမှာဘုရားရှိခိုးစရာမလိုဘူးလို့လည်းပြောလို့မရဘူးဆိုတော့ဒီအတွေးခေါ်တစ်ခုဟာဘာလို့အရင်တည်းကတော့အများအားလုံးဆွဲနေတဲ့အတွေးခေါ်အဲ့တော့ဝိရဇ္ဇနိမတာကိုမာနဲ့ခွဲခြားထားတယ်လို့ဆိုရင်ကြောင်ကလေးရဲ့တဏ္ဍာနဲ့မြောက်ကလေးရဲ့တဏ္ဍာဆိုပြီးတော့ခွဲခြားတာကြောင်တကောင်ဟာသူကမိခင်ကြောင်မကြီးကိုအများအားကိုးရတယ်ပေါ့ကြောင်ကလေးမွေးလာပြီလို့ဆိုရင်အဲ့ကြောင်ကလေးကဘာမှမလုပ်ဘူးသူ့အမေရှာလာပြီးသူ့ကိုကြွေးတယ်တဏှာကိုဒီနေရာမကောင်းမှုမလုပ်ကြုံဘူးလို့ဆိုရင်သူကဘုရားကနေကြိုက်ပြီးတော့သူ့ကိုခေါ်တော့တဏှာကလုံးဝမနေအောင်ထားမယ်သူ့ကိုလုံးတိုက်တယ်။ဟောဒီကြောင်ကလေးကိုမိခင်ကြောင်မကြီးအရမ်းကြည့်တီရှူဆောင်းဆောင်းပြီးတော့အရမ်းသူ့ကိုဟောအုပ်ထင်းတယ်။တခြားတော့မြောက်ကလေးမွေးလာတယ်လို့ဆိုရင်မြောက်ကလေးကဟောဒီမြောက်မကြီးကမြောက်ကလေးကိုဘာမှမလုပ်ဘူးပေါ့။မြောက်ကလေးကမြောက်မကြီးရဲ့ဝမ်ပိုက်မှာကွဲကပ်တယ်ตัวตัวกุ๊กขาตัวแผ่ขาย้อมมาที่เอาโกไก่ดีไก่คงเนี่ยโหรู้สึกตัวแล้วมาเลยไอ้อย่างปาตัวเลยสรุปคุณน่ะเนาะมาแบบอารมณ์ลงอย่างเลยรู้สึกนะฮะเนี่ยเคลียร์ตะตะไม่ได้เนาะโดมโหมีกินจองมาจี้โหมีกินโหเวพยาโหเวอารมณ์อากูอ่ะเนี่ยคิดเนี่ยอารมณ์อ่ะพยาโหโหขึ้นละพยาโหโหขึ้นละสุดิแล้วပြောနေတဲ့ตะตะก็บาลงขอเลยสิကြောင်ကလေးတက်တနာလို့ပါတယ်ဆိုတော့အဲ့ဒီတစ်ခုဟာခုနကကျွန်တော်ပြောတဲ့အစွန်ရောက်နေတဲ့စတဲ့ဒီတစ်ခုဟာနှစ်ခုလုံးကဘယ်ဆိုဒီဘယ်ဆိုရောက်မှာတော့ဂျာတဲ့မှာကဘာတက်တနာရှိတယ်လို့ဆိုရင်လူတယောက်ကတွင်းထဲမှာကြာနေတယ်ဆိုတော့ခုပါရှိတယ်တွင်းထဲမှာကြာနေတဲ့လူတယောက်ကို
tu wa lo paw ma tat twe na ma ja de lo pya ga tu wa lo paw ma tat nai de kha de lo a paw ga lo wa tu ba lo wa chu cha pi la a paw ga tu wa chu cha pi yong tat tat na tu paw yaw la a paw ga tu wa chu cha pi yong tat tat na tu paw yaw ba bu a paw ga tu wa le chu cha pi ya de tu ba tu lo lo la la chu cha ma de ပေါ်လို့အကျိုးချပေးရမယ်အဲ့ဒီအကျိုးကိုကင်တဲ့မျိုးကိုတင်ပေးရမယ်သူကိုယ်တိုင်ကလည်းအောက်ကအားထုတ်အောင်လည်းအပေါ်ကလူကလည်းမလုပ်ဘူးသူဆွဲနေတာတော့အပေါ်လို့ဒီအိမ်မှာအကျိုးကိုကင်ထောက်လည်းမရအပေါ်ကလူကလည်းဒီအကျိုးကိုဆွဲပေးရအောက်ကလည်းသူလည်းမလုပ်ဘူးအားထုတ်ရတော့အပေါ်ကလူကပြောတဲ့စကားကိုလည်းတော့အားထောက်အကျိုးကိုကင်ထားဆိုတော့တော့အကျိုးကင်ထားပြီးနေရာကိုချောင်းနဲ့ကန်ထားဆိုရင်ကျုပ်ကဘွားဆွဲလို့ဆိုတော့ပြေးပြေးနဲ့ရောက်တာအဘွားဆွဲတဲ့ကသူ့ထက်အားကြီးပါလေအောက်ကလောက်တအားကြီးဝါနေပြီးတော့အဘွားလောက်ပြင်ပြင်းလေးဆိုတော့ဒီလိုပေါ်ပြောင်းအဘွားလောက်သူ့ထက်လည်းအားကြီးရပေါ့နော်အဘွားလောက်ပြောတဲ့စကားကိုလည်းကိုယ်ကထောက်တာသူ့ကိုယ်တိုင်ကလည်းပါလို့အားထုတ်ပါအားထုတ်တဲ့မျိုးလေအဘွားလောက်သူ့ပြပြန်ဝိုင်းဘူးကြီးရအဲ့ဒီခါတည်းso based on philosophy around ya no alors shukadev goswami ka vritta sura no di no to tin khaya chin na patta pi lo di ma ba pyo de lo so ni avidvan evam atmanam manyate nishyam ishvara bhute srijyati bhutani ग्रसते तानि ते स्वयं न अविद्वान स अविद्वान स विज्ञाशी अविद्वान स विज्ञा में विज्ञा में शी रहे तुरो हारे senseless person द्वारा न तू अतिज्ञा में शी रहे अतिज्ञा में शी रहे अलग हो जा अलग हो को हारे တရားရှင်ကိုသူနားမလည်ဘူးတရားရှင်ကိုနားလည်ဖို့ဆိုတဲ့ကိစ္စကဒါကဘိဒ္ဓဝန်လို့ခေါ်တဲ့ဉာဏ်ကြီးရှင်ပါလေနားလည်တာဖြစ်တယ်တရားကိုနားလည်လို့ဆိုတော့ဆိုအဘိဒ္ဓဝန်ဧဝံအာတ္မနံမညတေနိရှံဣရှဝရသူဟာတဲ့သူကိုယ်တိုင်ကနော်အရာရာတိုင်းပေါ်မှာမိခိုနေရတယ်ဒါပေမဲ့သူ့ကိုယ်သူဘယ်လိုထင်နေလဲလို့ဆိုရင်နော်မัญญတေနိရှောဣရှဝရံဣရှဝရံဆိုတာငါသာလေးထိန်းချုပ်တဲ့သူငါလုံးရအကုန်ဖြစ်နိုင်တယ်လို့ထင်တယ်ဣရှဝရရဲ့အဓိပ္ပာယ်ကဘာလဲဆိုရင် control နော်ဘုရားရှင်ကကျွန်တော်တို့ကဣရှဝရပရမကရစ္စနာပရမဣရှဝရအရာခတိကိုထိန်းချုပ်တော်မူသောပုဂ္ဂိုလ်ကြီးရရှိဖြစ်တယ်လို့ပြောတယ်ဆိုတော့ဣရှဝရံဆိုတာကဣရှဝရရဲ့အဓိပ္ပာယ်ကြီးထိန်းချုပ်တော်ကောင်ထရိုးဆိုတော့အခုနပြောတဲ့အဘိဓမ္မန်ဆိုတဲ့အဘိဓမ္မန်ဆိုတာပညာမဲ့တဲ့တယောက်ကသူ့လုံးအကုန်လုံးဖြစ်တယ်ထင်တယ် that's a very very unique thinking the all thinking သူ့လုံးရင်ဘာမှမဖြစ်နိုင်တဲ့ကိစ္စမရှိဘူးဟောသူ့လုံးရင်အကုန်ဖြစ်မယ်လို့သူထင်တယ်သူကသူဘာလို့ထင်တယ်မัญญတေဣရှဝဣရှဝရဘုဘပြာလို့ထင်တယ်တကယ်လို့လူပြောက်တာတဲ့နော်အတိတ်ဘဝကကံရဲ့ကံရဲ့အကျိုးကြောင့်ဒီခန္ဓာကိုရတယ်အဲဒီခန္ဓာကမိခင်နဲ့ဖခင်ကဖန်တီးလို့ဖြစ်လာတယ်နော်တည်တဲ့အချိန်ရောက်ရင်လည်းဒီခန္ဓာကိုဟာတိရစ္ဆာန်တကောင်နောက်တော့တိရစ္ဆာန်တကောင်ကစားရတော့တည်သွားတော့အတ္တခံရတော့ငါလည်းအကြောင်းတစ်ခုကြောင့်တည်သွားလိမ့်မယ်အဲလိုလိုထင်ကြတယ်ဒါအားတဲ့နော်မှန်ကန်တဲ့နားလည်ဖို့ဆိုမွေးခြင်းရဲ့အကြောင်းရင်းဒီလည်းဘုရားရှင်ဖြစ်တယ်လို့တည်ခြင်းရဲ့အကြောင်းရင်းဒီလည်းဘုရားရှင်ဖြစ်တယ်ဖြစ်တော်မူတယ်လို့ရှုပ်တဲ့ကိုယ်ဆောင်ရတာကိုတောက်တာဆိုဒီတုံးတချက်ပေါ်မှာနော်တော်တော်လူတွေကတောင်းပြဖြစ်တယ်ကိစ္စကဘုရားကျွန်တော်ပြောလို့ကျွန်တော်တို့ထင်ကြတာကကျွန်တော်ရဲ့လူပုဂ္ဂိုလ်တဘာဝမှာရှိတဲ့လူပုဂ္ဂိုလ်များများကသူလုံးရင်တော့ဘာမဆိုဖြစ်လာမယ်လို့ပါလဲထင်တယ်သူထင်တာဖြစ်လာမယ်သူတယောက်ကသူစဉ်းစားလို့စဉ်းစားမယ်သူ
လူတော်တော်များများရဲ့ယောဂါကိုပုံပြတနာပါလို့ဆိုရင်တော့သူ့ကိုယ်သူထိန်းချုပ်လို့ထင်တယ်။ဒါကထိန်းချုပ်ဖို့ကြိုးစားတယ်။တော့အိမ်ကောင်တစ်ခုထဲမှာယောက်ျားလုပ်တယ်ဆိုတော့မိန်းမလုပ်တယ်ကိုထိန်းချုပ်ဖို့ကြိုးစားတယ်။မိန်းမကယောက်ျားကိုထိန်းချုပ်ဖို့ကြိုးစားတယ်။မိဘကကလေးကိုထိန်းချုပ်ဖို့ကြိုးစားတယ်။ကလေးကမိဘကိုထိန်းချုပ်ဖို့ကြိုးစားတယ်။ကလေးကမိဘကိုထိန်းချုပ်မကြိုးစားဖို့ထင်တယ်မဟုတ်ဘူး။ကလေးတယောက်ကမိဘကိုဘယ်လိုလုပ်ထိန်းချုပ်ဖို့ကောင်းကောင်းသိနော်သူဘယ်လိုမိုးလိုက်လို့ရှိရင်ဘယ်လိုနော်အားပြဲလိုက်လို့ရှိရင်မိဘတွေအကုန်လုံးတုံ့လို့ပြီးလိုချင်တာပြိမဲ့ဆိုတော့ဘောကောင်းဖြစ်တယ်။ဒါကျွန်တော်တို့ရဲ့ဘာဝအလုံရှင်ကအလုံသမားကိုထိန်းချုပ်ဖို့ကြိုးစားတယ်အလုံသမားကအလုံရှင်ကိုထိန်းချုပ်ဖို့ကြိုးစားတယ်။နော် everyone in this world is trying to control each other. နော်အဲ့ဒီ controlling power ကိုလိုချင်တာ။နော်အစိုးရကတိုင်းပြည်သားကိုချုပ်ဖို့ကြိုးစားတယ်တိုင်းပြည်သားအစိုးရကိုဖျောက်ချဖို့ကြိုးစားတယ်နော်ကိုဖြစ်နေမလားဟုတ်လားနော်ကိုကြောက်စားချေးယုံနေပါတယ်ဟုတ်လားဘဝအားမပြောတဲ့တရားဖဲမဲ့ပြောနေတယ်ဒါဘာလို့ညာလဲထိန်းချုပ်ဖို့ကြိုးစားငါပြောလို့ဖြစ်ရနော်ကျွန်တော်တို့ရဲ့ပြဿနာကဘာလဲဆိုရင်ငါပြောလို့ဖြစ်ရနော်ဆိုတဲ့အခါကျတော့အဲ့ဒီမှာဘာလို့အတော်လဲလို့ဆိုရင်လူတွေအားလုံးကနော်ဒီသူတို့ကိုယ်တိုင်ကတကယ်ပြောရင်เจ้าเนี่ยอันยาที่พอมีทีวีนี่เนี่ยเจ้าอย่างอันยาที่พอมีทีวีนี่เนี่ยนะฉะนั้นผมเนี่ยเนาะซื้อออกไปอารมณ์ก็เปียจบลงหมดแล้วกูจะรีบออกไปสเสียวงาแค่โคเสร็จถองอยู่แล้วนี่มาอตันหน้าถองเลยโรโรโรเลยเอาอารมณ์อตันกูจะโรโรทีวีเล็กๆแปลกๆก็ปัดกระโหลกมาทอดไปทอดมาแล้วก็ตัวตวานเนี่ยตัวกูปิดเลยอ่ะนิมตันปิ้นทันเนี่ยอ่ะกูเนี่ยตัวกูปิดโรโรโรเนาะไอ้โลตันจาสุดท้ายมาซินซาเนี่ยเราจีมาได้กินอาหารกระโหลกตาเนี่ยมาชื่อเลยเนาะดีขนาดกูตะคู่ลงเนี่ยตัวช้อมเนี่ยดีก็ซะดีตัวเนี่ยอုံลงซีเวนตัวดีกระโหลกอ่ะบาIt's pumping so hard. Hello, I'm not going to be in the long time. I'm sure the lonely I'm sure he's swine. Oh, Jim, what a swine. But the general would you have the outlook again? I'm going to get my set of good at GG to look at in our heart. While my ship, but I'm Jim, what a pumping to pull your Jim, what a pump and I get. To a bump, but you should bump. General, I'll be in the long of me evening.ဒီကောင်ပြည့်နေပြီ။တော့သူကအခန်း၄ခန်းရှိတယ်။အခန်း၄ခန်းနဲ့တစ်ခန်းလောက်ပြည့်အဆုရှိနေရှိတယ်။ဟောပြည့်လိုက်တဲ့အချိန်မှာပိတ်သွားတဲ့ကောင်ရှိတယ်၊ထွက်သွားတဲ့ကောင်ရှိတယ်။ရေမဟာလို့ပြောလို့တော့လည်းမဟုတ်ရှိတယ်။တော့အပြင်ကပြေးနေဝင်လာရင်တော့ဝင်ပြီးတဲ့ဥစ္စာတွေကောင်ပိတ်လိုက်။ဒီဘက်ကပြန်ပွက်လိုက်ပြစ်ထုတ်လိုက်။ဒီကပွက်တဲ့ကောင်ပြန်ထွက်သွား။ပြန်ပိတ်သွားပြန်ထွက်သွား။ဘုံဘုံနဲ့တော့လို့လို့အစရဒီဒီနတ်လုံးတခုအလုံးလုံးရဲ့ပုံကိုကြည့်ရင်ကွာတခြားဘာမှမပြောနဲ့ဘူး။တော့ဒါကြောင့်ဟိရဒေရှိဂျူနတ်စတိဘဂဝန္တာဘဂဝေဆိုရင်ငါအဲ့မလုံးသားဆိုတဲ့ခါရီယမှာမာရှိရဲ့မတာစမရတိဉာဏ်အဖို့ခရုံချာညာရှေဒီကကျန်နော်တရိယာချင်းမေ့လျော့ချင်းတရားညာအားလုံးကငတ်စရာလာဖြစ်တယ်။ဟောဆိုတော့အခုတာမန်လူတယောက်ဟာအခုဒီစကြာလေးလာပြီးစမ်းစစ်ကြည့်မယ်လို့ဆိုရင်နော်လူတိုင်းမှာတန်ပေါင်း 9,000 8,000 ရှိတဲ့လူတွေပြိဿတွေနော်အားလုံးမှရှိတယ်မလုံးပါဖြစ်ပေါက်လို့နော် energy in energy ရဲ့ပေါက်ပြီးထဲမှာထားလို့လုံးလုံးတယ်နော်လူတွေအားလုံးကမှတော့ခံစားတယ်လူတွေအားလုံးကတော့ဖြစ်ပြီးနှလုံးမှလာဖြစ်ဒီနှလုံးမှာပဲအားလုံးပြဿနာဖြစ်တယ်နော်ပြီးတော့ဒီအုံတော်ကုန်းတော်ဆိုတော့တခုချင်းတခုချင်းတခုချင်းကိုကျွန်တော်ယူပြီးချာ6 square down 6ဖြာပြီးကြည့်မယ်ဆိုရင်ကျွန်တော်တို့ဟာနော်ကျွန်တော်တို့ control မရှိတဲ့အနေထားမှာကျွန်တော်တို့နေနေတော့ how can you control this part အပန်းဆက်ဆက်နေတာရအောင်ဒီနှလုံးတစ်ခုပုံမှန်ခုံမိုးဆိုတာဟာဘာနဲ့ဆက်ဆက်စားတဲ့အစားစားနဲ့ဆက်ဆက်နော်စိတ်မြစ်တာစိတ်ကြော်တာနဲ့ဆက်ဆက်အစိတ်လို့ရှာတာကြောက်တာလည်းလူတယောက်ကကြောက်ရင်ပါဖြစ်လာနှလုံးခုန်ကြတာ
ဆိုတော့အကြောင်းရာပေါင်းညောင်းများစွာရဲ့အောက်မှာကျွန်တော်တို့ဟောတာ။ကြာရရှိရှိရာဒီကိုလည်းကြီးကြာ။အကြောင်းရာပေါင်းညောင်းများစွာကိုကျွန်တော်မိတိပြီးနေတယ်။တော့လေးကိုမိတိပြီးနေတယ်၊ရေကြီးကိုမိတိပြီးနေတယ်။တော့အကြောင်းရာပေါင်းမှန်းလို့မရနိုင်လေ၊ဒီပြောလို့မရနိုင်လေ။အကြောင်းရာပေါင်းညောင်းများစွာကိုကျွန်တော်မိတိပြီးနေပြီးတော့မှကျွန်တော်ပါတယ်။နာမနာခင်တာဖြစ်တယ်ငါလုပ်ချင်တာဖြစ်တယ်လို့ထင်လို့ဆောက်ပါလို့ပါတယ်အဝိပါ We are dependent on many factors နော်ဒါတော့မှကျွန်တော်တို့မှရှိတဲ့အတ္တစိတ်ကနော်လူတယောက်ကဘုရားကိုနားမလဲတဲ့ဘုရားကိုနားလဲလူတွေကြားထဲမှာဘာကွာလဲလို့ဆိုရင်ဘုရားကိုနားလဲလိုက်တဲ့လူတယောက်ကမှန်လို့ရှိတော့မာနကြာငါတို့မိခုမိနေရတယ်ပါလားဆိုရင်မာနတော့အဲ့မာနကြာငါတို့မိခုရငါမန်တက်ဆရာဘာမှအကြောင်းရှိဘူးလားငါမန်တက်ဆရာအကြောင်းရှိနော်အခုဆိုတော့ကျွန်တော်လေးမျိုးရှိတာလေးမျိုးစင်းရဲ့ပြန်တမ်းမှုကိုတို့အားလုံးကဘာလို့ထင်ကြတယ်ဒီ engine ကြောင့်လေးမျိုးပြန်တမ်းနိုင်တယ် pilot ကတော်လို့ပြန်တမ်းနိုင်တယ်ဟုတ်လားဒီလေးမြတ်စင်းကအကြောင်းတစ်ခုခုပေါ်လာပြီးတော့အချိန်မရွေးကြချပါနိုင်ဘူးပေါ့။အခုဟာဒါမှလည်းအင်ဒိုနီးရှားမှာပြတ်ကျသွားတယ်။နော် Tiger Air နော် Lion Air Tiger အဲ့ဒီကပြတ်ကျသွားတယ်။လေးမြတ်အသက်ချင်းချုပ်နိုင်ပေါင်း800ပဲပေါင်းရတယ်။လေးမြတ်ဆိုနိုင်ပေါင်းသိတဲ့စီပေါင်းကြရတယ်။နော်လေးမြတ်အသက်ချင်းချုပ်အဲ့တော့ခါရီလူတရားလည်း69ရောက်တယ်ကဲလေတော့ကိုယ်စပါလားစာနာချလို့ရတယ်ပေါ့။နောက်ဆုံးကျွန်တော်တို့အားလုံးကတော့လွတ်လွတ်လပ်လပ်ဘာမှလုပ်လို့မရကြဘူးကျွန်တော်တို့အားလုံးပါ။အဲ့တော့ဒါပေမဲ့လူတွေရဲ့အတ္တကဘာလဲလို့ဆိုရင်အဲ့ဒီကျွန်တော်တို့လုံးလုံးမရတဲ့အရာတွေအားလုံးကိုလုံနိုင်တာဘယ်ဟာလို့ပြောရင်တို့ကအแทးကနေပြီးတော့မှအစားမပြေဘူးရှိလားပေါ့။When we say this is God, He can control. Now, look your shit, what? Yeah, you know, take me home, yeah. Okay, you know, look at that machine, man, and I mean, and I don't know, no thing like that. Yeah, look your shit, you know, take a look at that. Now, so, now, I don't know, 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 बहुनाम जन्मना मन्ते ज्ञानवा मां प्रपद्यते वासुदेवं सर्वदी सामहात्मा सुतुलम् लौते दुहा न दि तमोर बहुनाम जन्मना मन्ते भवानौ म्यां म्या स्वा को फ्यातन पीले नाम मा ज्ञानवान ज्ञानवान स तयान ज्ञ पौण्यो तोले दुयो दिदा रे ने मां प्रपद्यते ငါ့ကိုလက်ခံတယ်ငါ့ကိုစီးကပ်တယ်ကျွန်တော်တို့ဘုရားကဘုသူဆိုတာမပြောသေးဘူးတော့ဗျာဘုရားဆိုတဲ့ဒီ concept ကိုကျွန်တော်ပြောနေတာဘုရားကိုမိခိုးရတယ်ဘုရားကိုအားထားတယ်ဘုရားရှင်ဟာအရာရာကိုလုပ်ပေးနိုင်တယ်နော်လူကြီးချမ်းသာခြင်းကိုပေးနိုင်တယ်လို့နော်ဒီမှာပြောထားသလိုမွေးဖွားခြင်းကိုပေးနိုင်တယ်လို့တည်ဆုံးခြင်းကိုလည်းပေးနိုင်တယ်အချိန်မတန်တဲ့တည်ဆုံးခြင်းကိုပေးနိုင်တယ်လို့နော်လိုအပ်တဲ့ပိုတဲ့အသက်ကိုလည်းပေးတယ်။ဘာလို့လဲဘုရားဟာဘုရားဖြစ်တယ်။ He's a supreme power. ဘုရားကို question ထုတ်နိုင်တယ်လို့မရှိဘူးခင်ဗျာ။ဘာကြောင့်ဒီလိုလုပ်တာလဲ question ထုတ်လို့မရဘူးတဲ့ဘော။ Because he is the supreme authority. နော်အရင်ကဘယ်ရင်နေရှိတယ်။သူ့ကိုမကြိုက်ဘူးခေါ်တော်ကြီးတတ်လိုက်လို့ပြောတယ်။ဘယ်သူမှမေးလို့ပြောဘာလို့မကြိုက်တာလဲ။အမကျက်တာတဲ့ဥစ္စာမျိုးပဲကောတော့တဲ့ဥစ္စာအသက်ကိုပိုင်တယ်ဘယင်ဟာအသက်ကိုပိုင်တယ်တိုင်းပြည်မှာဘယင်ဟာအသက်ကိုပိုင်တယ်တိုင်းပြည်ပြည်သားအလုံးရဲ့ဘယင်အသက်ကိုဘယင်ကပိုင်တယ်တော့နောက်ပိုင်းမှာကွာကဘယင်ကတဲ့ဥစ္စာမျိုးသိနေမရဘူးဘာလို့လဲအဲ့ဒီတော့ကဘယင်ကြီးကလာချက်ရှိတယ်သူတို့အဲ့လိုမလုပ်ပိုင်လဲဆိုပေမဲ့သူတို့ကမတရားမှုကိုမလုပ်ဘူးနောက်ပိုင်းမှာအရေးချင်းမရှိတဲ့ဘယင်တွေတက်လာတက်လာတက်လာဘယင်းစနစ်ကြီးကိုလုံးချောင်းပေးပါ။နော်အယူရတက်လာတဲ့ခါကျတော့မဟုတ်လားကလေးရုပ်ရဲ့ဘယင်းတက်လာတဲ့ခါကျတော့နော်ဟိုလူလူဒုက္ခပေးလိုက်ဒီလူဒုက္ခပေးလိုက်ဘ
ရင်ဆိုတာကြောသားယူသားမှာပယ်ချလဲကုတ်ချုံတယ်ဘုရင်ဆိုတာဘုရားရှင်ရဲ့ကိုယ်စားလှယ်ဖြစ်တယ်ဟုတ်လားအဲ့လိုမျိုးပြောတာနော်ဆိုတဲ့အခါကျတော့ဘုရားပြောတယ်နော်ဘုရားရှင်ကလည်းဘုရားပြောတယ်ဆက်ကြောက်လာအခုလုံးရပြီဟုတ်တယ်ဥစ္စာမပြီးလဲကျွန်တော်တို့ကြိုက်ကြိုက်မကြိုက်ကြိုက်ကျွန်တော်တို့လက်ခံခံမခံတာ is not important but this is not important ဟုတ်နော်ဘာတိစံသမားကလည်းပတ်သက်ပြီးပြောပြပြီးမာနကြီးတဲ့လူတွေရဲ့သဘောထားပေါ့ဘာတိစံသမားကနော်ဒါနဲ့ပတ်သက်ဘယ်လိုပြောပြလဲလို့ဆိုရင်အမှန်တရားတော့ကောင်းတဲ့နော်ဒီမာနနဲ့ပတ်သက်တဲ့သူနော်ဒီရေကားကမှဖားတယ်ပုံနေနော်တော့ဖားနေကြရဲမှာတော့ပြောပါလေကိုကိုတို့အရှင်းအရှင်းတော့သူကဖားတယ်နော်သူကဖားတယ်ပုံနေလေဆိုတော့တကယ်ကြတော့အဲ့ဒီရေကန်ထဲမှာလည်းနော်ဒီဘယင်းဆက်လက်ပေါ်လာလာပြီးတော့ရေချိုးတယ်။နော်ရေချိုးတော့ဒီမှာတော့ကြည့်တော့ကြည့်တာပေါ့ခေါ့။နော်တကယ်ကြတော့ဖားပါလို့လဲဆိုတော့နော်ဒီဝင်းရင်းကငမ်းမှုရတယ်ဗျာ။နော်သူကအဲ့မှာပြေးသွား။ပြေးသွားတဲ့အခါကျတော့ဒီဖားပါလို့လဲဆိုတော့နော်ဒီငမ်းမှုရပေါ်တက်ခံလိုက်အော်ရတဲ့ဆိုင်ပြီးတော့မှသူအဲဆင်လာတဲ့ခါတော့ဆင်ရတဲ့လျှောက်လာတော့အဲမရဘူးကတော့ဆင်တော့နော်ဆင်ရလို့ကြောင်ကြည့်ဘာလို့လဲဆိုတော့သူကငါ့ကိုပိုက်ရှင်တစ်ဖြည်းဖြည်းပေါ်တယ်သူကတော့သူပြောတာဖြစ်ရမှာထင်ပါလားနော်ငါဘက်ကတော့ဆင်ရကဆင်တဲ့အားဆိုတာမိုက်ခင်လို့ညာဘူးလို့အင်းအားအရာမှာတော့ကြိုက်တယ်မိုက်ခင်လို့ညာနော်မင်းဘက်ကတော့ရှင်းရတော့လားအဲ့တော့ကြိုးရအောင်ကြားလို့လားဒီကုသကတော့မောင်းရင်းမပြတ်တော့မှကြာတော့တရားနဲ့ပြောတယ်အဲ့ဆင်းရမှာလို့တဲ့ရတာနင်းလိုက်နော်တဲ့ရတာနင်းလိုက်တော့ပြောတယ်အခုနာမှုတထေးနော်အာခလာကဆေးပြောတာနာမှုတထေးအာပြောပြာနော်အဲ့တော့နိုင်ရှင်လို့မရဘူးကျွန်တော်ဗတိစသမားလည်းပြောတယ်ဖယားကိုကျွန်တော်တို့က challenge လုပ်ဖို့လည်းမရဘူးနိုင်ရှင်လို့လည်းပြောအင်းအားချင်းဟာတော့မြင့်မောတောင်နဲ့ဇီးဇီးလောက်အင်းအားချင်းကိုနိုင်ရှင်လို့ပြောတော့ဆိုတော့အဲ့တော့ကျွန်တော်တို့ကကျွန်တော်တို့အုံတော့တင်းတင်းလေးနဲ့တရားကိုအံတုကိုကြိုးစားတယ်လောကမှာတရားဆိုတာမရှိဘူးငါလုံးမှဖြစ်မှာလို့ပါလို့ပြောနေတယ်အခုငါလုံးမှဖြစ်မယ်လို့ပြောနေတယ်ကဘယ်သူပြောတဲ့အတိုင်းလုံးမှာလဲကျွန်တော်ကိုယ့်ဘက်ကိုစူးစမ်းပြီးတန်တရားလုပ်ရလို့ပြောနေတဲ့ဒီတော့ကခင်ဗျားမတန်တရားလုပ်တဲ့အသိဉာဏ်ရှိလို့လားဘယ်သူပြောတာဘောအဲ့ဒီခရီးဘောတဲ့တိုင်လုပ်ရမှာလေငါဘာသာမလုပ်ပါဘူးမဟုတ်လားနော်အဲ့တော့ဒီငါငါဆိုတဲ့ငါလုံးမှဖြစ်မယ်ငါစကားပဲအတူဖြစ်တယ်နော်ငါဖြစ်လို့ဖြစ်ရမယ်ဆိုတဲ့ဥစ္စာတွေအားလုံးကဒီတယောက်ရဲ့အဝိဓမ္မဆိုတဲ့အတက်နော်ဒီတယောက်ရဲ့အသိဉာဏ်မရှိတဲ့ဒီတယောက်ရဲ့နော်ဒီအတွေ့အခေါ်အဲ့တော့ပြောစရာရှိတယ်။နော်တချို့အိမ်တော်တွေမှာကလေးဆယ်ယောက်ဆက်မြောက်ပွေးထားတယ်။နော်အဲမတည့်လို့နေတယ်။ခင်ဗျားဘာဖြစ်လို့ဒီလောက်ကလေးဒါပြားပြေးလို့ရတာပြောတယ်။နော်ဒီများတော့ကြည့်လေ။နော်ချမ်းလောက်ချမ်းသာပြီးကလေးမရှိတဲ့လူတွေအများကြီးရှိတယ်။ဒါကပြားပြေးလို့ဒီတော့မှတရားစင်တယ်ပြားထားလို့ပြောတယ်။နော်အဲ့လိုမျိုးလေနော်ငါဟာဖျားပေးလို့နော်ဒုတိယကိုရိုက်လိုက်တယ်ဘာလို့လဲရိုက်လိုက်တယ်ဖျားကခဲကပြောလို့ရိုက်တာနော်ဖျားမပြောဘဲနဲ့ဘာမှမဖြစ်ဘူးလေလောကမှာဆိုပြီးတော့အဲ့ဒီအစွန်းကိုလည်းတွားလို့ဖျားနော်အဲ့တော့ဖျားရှင်ရဲ့ခွင့်ပြုချက်နဲ့ဖျားရှင်ရဲ့လုံးပိုင်ခွင့်ကျွန်တော်တို့ကိုပေးထားတဲ့ဥစ္စာလည်းနားလည်ရမယ်တပြိုင်နက်တည်းမှာကျွန်တော်တို့မှာရှိတဲ့နော်ဖျားရှင်ကကျွန်တော်တို့ကိုခွင့်ပြုချက်ပေးထားတယ်ဒါပေမဲ့အကောင်နဲ့အဆိုးကိုရွေးချယ်အောင်ရွေးချယ်အောင်ကျွန်တော်ရွေးချယ်အဲ့ဒီရွေးချယ်ရမယ်ဆိုတော့လွတ်လပ်ခြင်းကိုလည်းသူကပေးထားတယ်။ဘုရားရှင်ကပေးထားတယ်။တော့ဒါတော့လည်းနားလည်ပြရတယ်နော်။ယုံတယုံမှာစိတ်ယုံတယုံမှာဘယ်ခြင်းကဘယ်ခြင်းကမှတ်လို့ရတယ်လို့ပြောထားရင်အဲ့ဒီအချိန်မှာဘုရားဝေးစရာမထွက်ပြရဘူး။ဒါပေမဲ့အဲ့ဒီအချိန်မှာဘုရားဝေးစရာမလိုဘဲသူထွက်လို့ရတယ်ဆိုတဲ့သဘောကငါဘုရားဝေးစရာမလိုတာမဟုတ်ဘူး။ဘုရားပြောထားတယ်တဖြည်းပြောတာလို့ငါတနိုင်းနိုင်ကြမတဲ့နေရာပေါ့ဒါပေမဲ့အပြင်းလူကြီးလိုက်လို့ရှိရင်ဘယ်လိုမြင်ရလဲတနိုင်းနိုင်ကြမတဲ့ကောင်ဖွဲ့စင်လို့ဖတ်တယ်ဘုညင်လိုဝင်လေကောင်လို့ချင်တာလုပ်တယ်ဒါပေမဲ့လွတ်လွတ်လပ်လပ်လို့မြင်ရတယ်ဒါမှမဟုတ်ဘူး
ตัวตนเองนั่นแหละจ้ะตัวตําบิหาตะเพียตําบิหาอีไดဒီလောကဖြစ်နေကိစ္စတွေအားလုံးကိုကျွန်တော်တို့ပေးထားတဲ့လွတ်လပ်ခြင်းရှိတယ်အဲ့ဒီလွတ်လပ်ခြင်းကိုကျွန်တော်ကအသုံးပြုပြီးကျွန်တော်တို့ကလှုပ်ရှားနေတာဖြစ်ဒါမဲ့အဲ့ဒီအားလုံးရဲ့ ultimate controller ဣရှဝရပရမကရစ္စနစစ္စစ်အာနန္ဒဝိဂ္ဟအနာဂီရာဒီဘုဒ္ဓံစရဝကာရဏကာရဏဆိုတော့အဲ့ဒီအားလုံးကိုထိန်းချုပ်နေတဲ့နော် supreme controller နော်ဒီဘာလို့လဲအနိုင်မဲ့ထိန်းချုပ်သူကတော့ဘယ်လိုလဲဆိုရင်ရရှိခရစ်တော်တို့ဆောတာဖျားရှင်တို့အနိုင်နဲ့ထိချုပ်မှုသည်ဖျားရှင်တို့တကယ်လို့ဖျားရှင်ကနေပြီးတော့မှခွင့်ပြုခဲ့တယ်လို့ဆိုရင်မဖြစ်နိုင်တာကဖြစ်လာနိုင်တယ်ဖြစ်နိုင်တာကဖြစ်လို့ဖြစ်သွားတော့ဖျားရှင်ကသာတကယ်လို့ဆောင်ရွက်ပေးမယ်ဆိုရင် impossible become possible possible becomeImpossible. No, that go. No, the Padma Purana. Alep ma bhi alep se. The Meena loke Agni Devi ye. No, Vayu ye. No, alep devta le kolo ma. No, Meena to Lina to. No, Shin ye Lina. No, tuha to the Varuna.သူတော့အားလုံးအဲ့မှာစုံကြပြီးတော့နတ်တွေအားလုံးကဘသူပို့ပြီးအင်အားကြီးလဲဆိုတာညင်ကြတယ်။နော်ဘသူပို့ပြီးအင်အားကြီးလဲဘသူပို့ပြီးလုံနိုင်လဲ။ညင်ရနော်ညင်ကြတာ။ညင်ကြတဲ့အခါကျတော့နော်ဟိုရင်းရင်းနတ်ကလည်းပါပြောလဲလို့ဆိုရင်ရေလွှမ်းပြီးလို့ဆိုရင်ဘသူမှဘာမှလုပ်လို့ရဘူး။ဘယ်လိုလဲ။ဟိုဘက်ကလေနတ်သားကလည်းတော့ဒီဝါယုကလည်းသူကပါပြောတယ်ဝါယုဒေတာလည်းပါပြောတယ်သူကလေမုံတိုင်းတကယ်တိုက်ပြီဆိုရင်ဘသူမှကာကိုပထိုးလို့ရမီးနကလည်းကာကိုမီးပဲမီးလောင်ပြီဆိုရင်တကယ်မီးလောင်ပဲရင်းထဲမှာရင်းလို့ရကြိုက်တော့ရင်းလောင်မွေးပါလိမ့်ရင်းနေကြတဲ့အခါကျတော့အဲ့မှာအမတားမှာဘိုးဦးတယောက်ကတော့ချောင်းလေးရောက်လာနော်ဘိုးတယောက်ရောက်လာတယ်เออนะนะมินจีนี่ล่ะอะไรอะไรยินนี่ล่ะเนาะโจโตนี่กิสสะก็ยินนี่จ้ะเลยสรุปบดุเอียจีเลยขะเนี่ยปัญญาชื่อสวยซ้องแจกกิสสะปุ๊บนี่เราซ้องแจกไปได้เนาะสรุปแล้วมาตัวแม็กเล็กนี่ก็หนุบเลยแม็กเล็กนี่ก็หนุบไปแล้วมาไอ้แม็กเล็กนี่มาชะเลยแกมีนักกะลาโกมีหลองโตลีนักกะบงไดไตไปแล้วดิสรุปล้วนบ่โลလာရေနကလည်းဒါကိုရေနဲ့ခါရမျောပြီးပြည့်စုံအောင်လုပ်ကြပါလို့ပြောလိုက်တယ်။နော်အဲ့တော့မင်းရေလုံးခိုင်းလုပ်ပေါ့လုပ်ပေါ့ကြက်ကလုပ်။နော်မိနကလည်းရှိတဲ့မိရောင်းကုန်ပြီးတော့တုံးပြီးတော့အဲ့လိုမလုပ်ဘူး။မိကိုလောက်လို့။ဟိုမြက်ကလေးကစိမ့်စိမ့်လေးကဘာမှတော့လောင်ကျော်ခြင်းရှိ။ No nothing nothing happening ။နော်ဒါဆိုမင်းဖဲဆိုတော့လေနကလည်းပါလေရှိသမျှအားကုန်တုံးပြီးတော့မုန်တိုင်းတိုက်တယ်မြက်။နော်မြက်ကလေးကလှုပ်လို့လှုပ်လို့သူကအဲ့ဒီကနေ။နော်အဲ့တိုင်းပဲမီးလည်းမရဘူးလေလည်းမရဘူးရေလည်းမရဘူးဘယ်သူမှသူ့ကိုလှုပ်တတ်ပါလေအဲ့ဒီမြက်ကလေးကဘာမှကိုဘာဆိုဘာမှမဖြစ်ဘူးဆိုတော့ဟိုအတကြီးကြီးအပေါ်မှာမေးတယ်ဘာဖြစ်သွားလဲခင်ဗျားလို့ပြော Where is the power? Where is your power? နော်အဲ့ဒီအထမ၃ပါးလုံးကပါလို့နတ်၃ပါးလုံးကပါလို့အဲ့ဒီအဖို့ထိုင်ပြီးရှိခိုးတယ်ရူတီနော်ငါတို့လိုအင်အားကြီးတဲ့လူထက်အင်အားကြီးတဲ့လူကဘုရားကပြောလို့သူကနော်ဒါတော့ဘုရားရှင်ဟာအင်အားအရာမှာလောကအလုံးကိုတန်လဲခင်ဗျာဘုရားရှင်ပါရှိတယ်။ဒါဆိုတော့ဒီတိုင်းမှာကျွန်တော်တို့အလုံးဟာလေဒီခုနကပြောတဲ့လေနတ်ကိုပေးထားတဲ့ဒီနော်ဝါယုဒေဝတာကိုပေးထားတဲ့ဒီရှက်တိဟာဘယ်ကလာလဲဟမ်တော့ဂျာရေရှိရှိဒါဒီကိုဒီနော်တကယ်တော့ကျွန်တော်တို့ဒီမှာရှိနေတဲ့စွမ်းအားအလုံးဟာဘုရားရှင်ကလာနော်ဘုရားရှင်ရဲ့နော်ဘုရားရှင်ကမဖြစ်စေခြင်းဘူးလို့ဆိုရင်ဘလောက်ပဲစွမ်းအားရှိဖြစ်ကုန်မဖြစ်နိုင်ဘူးလို့ကြည့်တယ်ဘုရားရှင်ကဖြစ်စေခြင်းလဲဆိုရင်ခင်ဗျားမလုံနိုင်ဘူးလို့ထင်တဲ့ဥစ္စာလဲလုံးတယ်
ါကိုယုံကြည်တဲ့လူကလက်ကဆုပ်တော့ပဲရှိမယ်မယုံတဲ့လူကကလေးနဲ့ရှိရှိနော်အခုကျွန်တော်ပြောတဲ့ကိစ္စကိုယုံကြည်တဲ့သူကလက်ဆုပ်တော့ပဲရှိမယ်နော်အဲ့ဒါဘလို့လို့ဖြစ်နိုင်ပါလဲလို့ပြောတဲ့လူကကလေးနဲ့ရှိရှိ This is the truth အဲ့ဒါကြောင့်လေလောကတန်ရပါဖြစ်တယ်ကျင့်တယ်ကြားတယ်ဘုရားရှင်ရဲ့ဖုံးတကူအာလူဘောကိုလက်မခံလို့သာကျွန်တော်တို့ဘာဖြစ်ဒီလောကမှာကျင့်တယ်ကြားဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ဘုရားကိုယုံတဲ့လူတွေနည်းနည်းများဆိုအားငယ်ဆရာဘာအကြောင်းမှမရှိဘူးဟောကျွန်တော်ဘုရားရှင်အလုပ်ကျွေးကိုလုပ်တဲ့ကောနည်းနည်းလေးများလို့ပြောရင်အားငယ်ဆရာမရှိဘူးနော်ဒါကတဘာဝဘာလို့ဒီလောကကြီးမှာရှိတဲ့လူတွေအားလုံးကဘုရားရှင်ကိုအတိုက်ခံလို့ချင်လို့ရောက်တဲ့လူတွေပဲဘုရားကိုမယုံလို့ရောက်တဲ့လူတွေဘုရားရှင်ဒီတန်တရားမှာကြားတယ်ဆိုတဲ့အကြောင်းမှာပါတယ်ခုလူတွေပြောနေကြတန်တရားကဘာလို့ဒီတန်တရားရောက်လဲ Okay anybody can tell နံပါတ်၁ဘာဖြစ်လို့ကျွန်တော်တို့တန်တရားကိုရောက်လာလဲဘာအကြောင်းရှိလို့ဟောတန်တရားမရှိတော့သူများတန်တရားမှာလုံးရအောင်ကြိုးစားမယ်ဆိုတာအကုန်လုံးသိတယ်ဘာသာတိုင်းကပြောတဲ့ဒီကိစ္စဒါဘယ်သူမှမငြိမ်းတာတော့ why we come here at the first in the first place ဘာဖြစ်လို့ကျွန်တော်ဒီတန်တရားကိုရောက်လာလဲနော်ကျွန်တော်တို့ရဲ့နော်အရစကားလည်းပြောရပါကလန်ကဆန်လို့ချင်တဲ့စိတ်ကြောင့်ဒီလောကကိုရောက်လာနော် authority ကိုလက်မခံနိုင်တဲ့ကလန်ကဆန်လို့ချင်တဲ့ငါတိတယ်ငါတတ်တယ်ငါပြောသလိုလောကကြီးကဖြစ်မယ်လို့စိတ်ကူးပေါက်လို့ဒီလောကကိုရောက်လာတာနော်လောကမှာဘုရားကငါတိမယ်ဆိုတဲ့အချင်းတိတယ်ဘုသူရှိတယ်ပြောလို့ပြဆောင်နော်ဝိရိယရှင်ကကျွန်တော်တို့မတိဘူးတိမယ်ချင်တယ်ကျွန်တော်တို့ဒီမို့ငါသာတိုင်းလှုပ်လိုက်မယ်လို့အိမ်မက်မက်ပြီးတော့မှလမ်းကောင်းမှာပြုတ်ချပြီးဖြစ်သွားတဲ့လူတွေလောကမှာအများကြီးဟမ်မလားငါဘာမှမလုပ်ဘူးထင်တာကိုဘုပေါ်ရောက်နေတဲ့လူတွေအများကြီးနောက်ဆုံးအဲ့တော့ကျွန်တော်ပြောတာဒီလောကမှာဘုရားကိုယုံတဲ့လူကလက်ဆုပ်ပဲရှိတယ်။နော်ဘဝနာမ်ဂျန်မနာမ်တေမနုဿာနံသဟစရေရှုကာတိယံတိစိတိမနုဿာနံသဟစရေသဟစရဆိုရယ်တိမ်ပေါင်းတန်ပေါင်းများစွာသောလူတွေထဲမှာတယောက်တော့ကဘဝရဲ့ပြည့်ပြည့်စုံခြင်းကိုအားထုတ်ဖို့ကြိုးစားနေတယ်။မနုဿာနံသဟစရေကာတိယံတိစိတိရေयततम अपि सिद्धानां आशिष मां वेदि सोलिहा एई पीपी जोंजे तयान्या अलौ जों को या तवारे दुतियाव कांगा एलो म्यो लुरी तां पांग गले पांग न्या सुआ थे मामा ना भया को मम मम कांगा तिरे को आ शा शा मामा के दी तो जरो तिना खाले छै दी भया छै ताव का रे गोडी रे बा छै आ ना भया ओ जाय ओ मा होउ नो ကျွန်တော်တခါလေဟရိကရှနာကပြောခဲ့တယ်အာကျွန်တော်တို့ကဘုရားကိုယုံတယ်လို့ထင်တာမဟုတ်ဘူးလုံးဝမဟုတ်ဘူးကျွန်တော်တို့ကိုယ့်ကိုယ်ကိုယုံတာကိုယ်ဆုံးဖြတ်ချက်ကိုကိုယ်ယုံတာတော့ကျွန်တော်တို့ကကိုယ်စိတ်ကိုယ်ကိုရှိတယ်ငါဒီလိုလုပ်မယ်ဒါပြီးရင်ငါဒီလိုလုပ်မယ်ဒီလိုမရရင်ငါဒီလိုလုပ်မယ်ပြီးရင်ဒါလုပ်မယ်တော့ကျွန်တော်တို့အားလုံးကကိုယ်စိတ်ကိုယ်နဲ့ကိုယ်ဝန်ကျင်တယ်ခါဘုရားရှင်တာဝကဖြစ်တဲ့တော့ဘုရားကိုယုံတဲ့သူတော်မှဘုရားပေါ်မှာယုံကြည်မှုရှိတဲ့သူတော်မှငါလုံးမငါရမယ်ဆိုပြီးတော့မှထင်တဲ့သူတော်များများရှိတယ်။ဆွေဘုရားကိုမယုံတဲ့ကာမီတွေတက်ကတော့အမှပြောစမ်းလို့ဒီစား။ဟုတ်လားကျွန်တော်တို့ကဘုရားရှင်ကိုတရားရရင်လို့ဘုရားရှင်ရဲ့အကျိုက်ဘုရားရှင်ရဲ့နော် life မှုအတိုင်းတွားရမယ်လို့ခံယူထားတဲ့သူတအားရှာရရှိလမ်းမြှုပ်တိုင်းကိုတိတိကျကျနိုင်နာပြီးပွားမဲ့သူကတော့ကောင်းတော့လေရှာတယ်အဲ့လိုဟာပါလေရရှိရဲ့ဖြူစင်တဲ့တာဝန်ဒါကြောင့်ရရှိရဲ့ဖြူစင်တဲ့တာဝန်ကလောကမှာတော်တော်လေးကိုရှာတယ်တာဝန်ကတွေလည်းများတယ်တာဝန်ကဟန်ဆောင်ထားတဲ့သူလည်းများတယ်နော်ဘာလို့တာဝန်ကဟန်ဆောင်တယ်လို့ပြောလဲသူကကျွန်တော်ဘုရားရဲ့ဘုရားကိုကျွန်တော်ယုံပါတယ်ပြီးရင်သူ့ကောင်းတယ်မှာသူစိတ်ကူးရှိတယ်တရားတော့ဘာလို့ပြလဲတရားတော့ဒီနေရာမှာခါတာခါဒီနေရာမှာနေလို့ဆိုတာတခြားပွိုင်းတူတာဟုတ်တယ်
ဘုရားကျောင်းမှာရှိတယ်မကြောက်တော့ဘုရားကျောင်းမှာရှိတယ်တော့ဒီဘုရားကျောင်းကလည်းမဖြစ်ပါဘူးကွာကတော့သူကောင်းတော့မရှိတယ်အဲ့ဒါဘုရားကျောင်းသွားပါလားတိုးတက်ဖြစ်တယ် He's thinking like this Can you imagine ဒါဘုရားကျောင်းမှာတော့ဘဝကိုစွန့်ပြီးနေတယ်လို့ကိုယ့်ကိုပြောတယ်တော့နော်ကျွန်တော်လည်းဒီဘုရားကျောင်းလည်းမတက်ဘူးဗျာဒီမှာပြတ်တာများတယ်ကျွန်တော်ဒီ number တိုးတက်ကျွန်တော်ဟိုဘက်No, he is not dependent on Krishna. No, Bhayam wa to yongji mo shi no. No, Bhayam shi ngao di niya ma ta ka sa chao kuhu shi lo shi ne. Na ta o tikha mi niya me, ba shi lam le ngao ti gu. No, nga se gu ne ka hubay po alo po kao kao mla po so kao mla who knows. Chano ro alo kao mo vay lo cha la le. Kao kao lo ganyam shi le, so kao lo ganyam shi, chano ro tikha. No, we are not dependent 100% on Krishna.Any 100% dependent phit la le bu ba le that is shuddha bhakta that is pure devotee of krishna no shila prabhupada no tara manu lo pa ha tara lo kara ma shila he is totally dependent on krishna no taiya ja ga no 100% ya shin bo ma ni ki ta so lo no aku na tara lo kara tara lo ye da na dong da ye a ne che ကျွန်တော်တို့ကကိုပိုင်စိတ်ကူးလေးတွေရှိတယ်ဗျာ။နောက်ကိုပိုင်စိတ်ကူးလေးတွေရှိ။ငါလုံးမဖြစ်မယ်ဆိုပြီးတော့မှဘုရားဘုရားပြောတော့ဘုရားကလေးပြမှာငါတစ်ဆက်လေးပြောတယ်အရိကရှင်တွေကို။နော်ခင်ဗျားတို့ထိုင်ပြီးတော့ဘီးစိတ်တယ်ဘီးစိတ်တယ်နော်။အခုလူတွေပြောတယ်တော့ကျွန်တော်တို့မြေကြီးနာပူဇော်ကြည်လား။ဟုတ်တယ်မြေကြီးနာပူဇော်ကြည်လားလဲ။မြေကြီးနာပူဇော်ကြည်ဟာသူအနှစ်ဘယ်လောက်ရှိလဲအနှစ်20လောက်ရှိတယ်။နော်အနှစ်20လောက်ရှိပြီ။သူမောလေမောချိုဘုရားရှင်ဇဂနာသူကအာတိလုပ်တဲ့အေးစစ်နေသူကတော့ဆာလပ်တာသူက It's a very simple process. ဂျာယေနာမေဇောတယ်ယကိဂျာယေရှိလာနေဝိဇောတယ်ဂိတ္တေဇဂနာသူတိယ So, no, that means အခုတော့သူတို့ no ကျွန်တော်ထင်တာပေါ့တော့ကျွန်တော် dependent နဲ့ independent နော်သူကဘဝလို့ depend လို့ပါဘာသာကိစ္စနော်ဘာပဲနေပြောမယ်ယန္တိချက်ကေချက်ပေါ်မှာပြောမယ်တော့နော် is a dependent person ဆိုတော့လည်းနေကောင်းနေနေကောင်းဒီမကောင်းတဲ့ကတော့ဗျာခင်ဗျားကျွန်တော်တော့တော့နော်လက်မမဖတ်နဲ့တော့ပေါ်လို့မရဘူးကျွန်တော်တော့ကျွန်တော်ဘာမှပြောလို့မရဘူးလေလက်မဖတ်နဲ့ပါမှခိုင်းနေတယ်ဆိုတော့သူရောက်လာနေဆိုတော့လည်းသူများလည်းဆိုရင်ဘယ်လိုစေးကူရမလဲပတ်စံမရရမလဲပါလဲပါလဲသူကတော့သူရောက်လာမယ်လို့လည်းပြောလိုက်တော့သူတွေအားလုံးကပြောက်က9000ပေးတယ်တော့3000ပေးတယ်နဲ့ပေါ့ပဲမဆက်တော့ဘူးဒီ service ဆက်ကလေးကပြောက်လာရတော့တော့ပြီးတော့အဲ့ဒီမဆက် service ဆက်ကတည်းက service ဆက်ငါးသိန်းမှလည်းသူမသိဘူးတော့အများကြီးဆိုတော့လည်းသိတယ်ဘယ်လောက်ဆိုတော့လည်းသူစိတ်မဝင်စားဘူးဒီကောင်အခုမှလာပြီးပတ်သက်လို့သူပဲလည်းတော့သူလည်းပြောက်ပြီးလိုက်ဟောဟောမလေးရှာမကူလာชามกนบรูปีหารินะเสกาตวายโกนะซอบาอุปยะเราเนี่ยมาเซนซามีเนาะตูพยาโกตูเสกาตวาโกตูโบตวามะสรตูตะคงไม่กล้าเนาะเราประสัทโกเลยตะคงไม่ยอมเสกแล้วไม่รู้ตัวประสัทชื่อมั้ยแล้วเส้นบ่ไม่ชื่อแล้วเส้นบ่ดังนั้นพยาชื่อตาลกะเตียวกูลุเสียชื่อสอพยาชื่อบาลุเลยฮีวิลโปรไวด์အဲ့ဒီသူပဲမကြခင်တကယ်လို့သူတည်တဲ့အချိန်ရောက်မယ်သို့မဟုတ်ဘယ်လောက်နေရမလဲဆိုတော့ he will not be worried about it တော့ဘယ်တော့မှငါဘုရားမတတ်ဘူးဘုရားတဲ့ပြောပြလို့ဘုရားတဲ့ညာပို့လိုက်သွားတယ်ပြတိုင်းတော်ဆိုလို့တော့ဘုရားရှင်ရဲ့တာဝကမလဲဘူးပြတိုင်းထောက်တယ်တော့ကြိုက်တဲ့ညာပြလိုက်ထောက်တယ်တော့မလဲတော့ဘူးတော့ပြောပြောဆိုထောက်တယ်တော့ပြတိုင်းတော်ရုပ်ပြဘူးလေဟုတ်လားတော့ဘိုးဝိုင်းကိုပြတိုင်းတော်လို့ထားတယ်ဘိုးဝိုင်းကအများနဲ့ပြောမှုတယ်တော့တော့ကြိုက်ညာတက်လုံးလုံးလုံးလေးပါလိပြီးပြန်တော့ like this တော့ဘုရားရှင်တောက်ကဘုရားရှင်ကိုကိုစီးကတဲ့တောက်ကပြောပါသူကပြတိုင်းတောက်ပဲတကယ်လားပြောတော့တဲ့တဲ့ကသူပြစ်လိုက်ဘာသာမထောင်းနေပဲအေးစစ်စစ်ပြီးတော့ထောင်းပြီးတော့စိတ်ညစ်ပြီးတော့ထောင်းတော့မှာတော့သူကတို့ပြုံးနေပဲဟာဆိုကျွန်တော်တို့ရဲ့ဘဝတွေအားလုံးဘုရားရှင်ကိုမီကိုတဲ့တွေအားလုံးပါတော့အခုပင်ကင်းတဲ့တွေတွေကဘာလို့လဲထားရမှာနေနော်ယ
ပြောရမှာစသူသူတော့ရှေးရမှာသူသူကြိုက်တဲ့သူထားတဲ့နေမှာသူပြောနေတယ်နော် that is happy so no tension no anxiety လောကမှာသူပိုင်နေမှာရှိလို့ဆိုတဲ့ပြောသူမှာဆုံးရှုံးမှုဆိုတာသူကြောက်ဘူးလောကမှာသူလက်ဆိုင်တဲ့သူမရှိဘူးဒါလည်းအလုံးဘုရားရှင်ပို့လို့မိသားစုဆိုတော့မိသားစုကဘူးပို့လို့ရောက်လာတယ်ခင်ဗျဆရာကားတော့ဘာလို့လဲအပင်နဲ့မိခလေးဝင်တဲ့ကိစ္စကိုပြောတာတော့တကယ်ဒီနေ့လည်းအကြောင်းလေးပြောထားတယ်ပါတော့အဖေနဲ့မရပါခင်လေငါတို့ကလေးငါတို့လုပ်လို့ရတယ်ဖြစ်တယ်သူကဟိုကလေးကသူ့ကံကြက်ကရဲ့အကျိုးလည်းကံလည်းလာတာဒီမနေ့ကဒုက္ခဖြစ်နေခေါင်းလားဒုက္ခပေးမဲ့လူကမသိဘူးလို့ကျွန်တော်ဒေါ်လာဆယ်မှာဖြစ်တယ်နတ်ကလေးဖြစ် So this is all a ring ကျွန်တော်ထင်တယ်ကျွန်တော်ဒီကကျွန်တော်ဆိုတယ်ကျွန်တော်နေတဲ့အိမ်ကျွန်တော်ဆိုတယ်တကယ်တမ်းပြောရင်တော့ဘုရားရှင်တာဝကတယောက်ကရာရာဘုရားရှင်ရဲ့မေတ္တာတော်နဲ့ကျွန်တော်စီရပါတယ်ဆိုတော့သူတိထားလိုက်သူ့မှာတော့ပါဆိုတော့ရှိကြောက်စိတ်ဆိုတာရှိ whatever happens happens ကျွန်တော်တက်မှာရှိရှိလို့ကျွန်တော်တက်မှာရှိတယ်ဘာဖြစ်လဲဆိုတော့ဆိုတော့အဝိဒ္ဝန်ရဲ့စဉ်းစားမှုနဲ့ဝိဒ္ဝန်ရဲ့စဉ်းစားမှုဝိဒ္ဝန်ကညာမရှိတဲ့လူရဲ့စဉ်းစားမှုကသူ့လုပ်ရဲ့အကုန်ဖြစ်တယ်လို့ထင်တယ်ပညာဉာဏ်ရှိတဲ့လူယောက်ကသူလုံးရတဲ့အပိုင်းကိုသူလုံးရမယ်အဲ့ဒီလုံးတဲ့အပိုင်းကိုလည်းဘုရားရဲ့စကားကိုနားထောင်ပြီးသူလုံးသွားရမယ်ဘုရားရှင်ကသူလုံးတဲ့အပိုင်းကိုသူလုံးနေတယ်နောက်ဆုံးမှဆုံးဖြတ်ချက်ပေးမယ်သူကဘုရားဖြစ်တယ်တော့အဲ့ဒါကိုနားလည်ရင်ရှောင်းတီရှောင်းတီရှောင်းတီတော့မြင်ကြမြင်ဖို့ရတယ်စွတ်တယ်ပြီးရှောင်း